ပရိသတ်များအားလုံးပဲမင်္ဂလာပါရှင်အခုတခါတင်ဆက်ပေးသွားမှာကတော့စုပြည့်စုံသောဇာပဲကမိုဘိုင်းထုတ်ဝေတာပြီဗဒီကွန်မင်းဦးကိုဝင်းနိုင်ဦးတို့ရေးဆွဲပုံပေါ်ပေးထားသောအသားစားမှုစုံကြီးပေါ်ရီတာနာဇာကြောင့်ဖြစ်တဲ့မယားကရတကချိုင်းစုရဲ့အပိုင်း၆ကိုဆက်လက်ပြီးဖျက်ပြပေးသားမှာပဲဖြစ်ပါတယ်ရှင်မဇာခင်မှာကျမတို့ရဲ့ရေးပြရန်ကိုမြန်လို့ချန်နယ်လေးကိုဆက်ခရီးလောက်သားပေးခဲ့ကြပ
ပေါ်ရီတာရာရဲ့တဲ့နေကြီးတည်တဲ့ကြည်လာပြီးကြောကြားတည်တဲ့ကြောကြားလာရလူသူလေးပါးတို့ဒီပေါ်ရီတာရာကြီးရတော့အုပ်ကိုချောင်ချလာကြတော့ဤထို့ကြောင့်မနုဿတာကောင်ကိုနေစဉ်ခက်ခက်ခဲခဲချာနေရတော့သည်တောအတွင်ဖြစ်တဲ့သွားလာသူမရှိတော့အကပေါ်ရီတာရာအတွက်လူသားအခက်အခဲဖြစ်လာသည်ဒီနေ့အဖို့တော့လူသားမဆားရတော့ဘူးနဲ့သူ့ဘာရဲ့ကွာဟွန်းဟွန်းငါကလည်းမဆားရလေစားကြင်လေပဲ ပေါ်ရီတာရာဒီစိတ်ထဲကမကြင်မနဲ့နဲ့ပညာပင်ကြီးချီရတော့ပြန်လာခဲ့၏မိဖို့လည်းအတင်းဆောင်ဆိုင်နေတော့ရာတာကကိုတွေ့လေသည်ဟောကြည်စမ်းရာတာကလည်းလိုပဲငါမေ့နေလိုက်တာဟွန်းဟွန်းလူသားကိုဘယ်မှမဆမရလေတော့အစင်သက်တွေ့တဲ့ရာတာကကိုပဲတက်ရတော့မှာပဲလေပေါ်ရီတာရာဒီသူ့ရဲ့လက်ဆွဲတော့ရာတာကကိုပဲချမ်းသာမပေးပဲတက်ပြလိုက်တော့၏စိတ်မကောင်းပါဘူးကွာငါလူသားမဆရရင်မနေနိုင်လို့ပါ ရာတာကမချီတော့သည်နောက်ပိုင်းတွင်လဲပေါ်ရီတာရာမှာမနုဿလူသားတာကံကိုချာရခလာသည်တနေ့တွင်မူတောဆက်သို့ထွက်၍တာကံကိုချာမြောင်းချဝေးရာဟင်းသင်းရွက်ကုနေသူတို့အုပ်ကိုတွေ့ရ၏ဒီနေ့တော့ကံကောင်းပြီဒီတာကံကိုအလုပေးလို့မဖြစ်ဘူးတကယ်တော့ရင်းတာကောင်မှသူ့အတွက်ထောင်ချောင်းမှန်သူမယုံမိခဲ့ကြည်သူကတာကံအနေသို့ချိန်ခဲ့သွားစဉ်ရွာသားလူအုပ်စုကြီးကသူ့နောက်မှဝိုင်းလာခဲ့ပြီဟဲ့မပြေးနဲ့ပေါ်ရ
be. Bori darama, taught out Saint Kayabi man, tidere, Golo yon be aroi. Lie hey, lie ha, Malo say na hey. Lubaluji go, wind that ya. Bori daradi, a tan lupi, dango to kugo, con la dire, Chango shombodo, Chichibawa chami dinai. Ah, Changoga, Tuchibawago, Tochenga sujevi, a tan kaimia nazi and laji. Dodo, while I ladi, duoji, bima. Lumiao say, Tango ma tu chirago, and Jay Miao so like a daughter when be yarodi. Chirama with an aga bientan ladi, Dayama, to the Zazet, Janet Debbie, I ain't got yunios up July. Do me go ya, but young Benji, Jayenzi, the Yide and be adding Chalan lagayadi. But young Benji, Sigu, Yado, Pinsigo, Tomiga, Tanjalai, Chibuama, Chango Sudi with an aga, a said Delhi the Lamadi. The Sisit Kaikega, the Golo, a piata dine, Toya lagabi. Bientanadi with an eye dango, Jaji Doka and Bumaleva. Dokave, Dichi Dokayajine, Bema, Twanema, a Santanema Mahobu, and I got yin labi, a dago, Tigama, Suya Yare. Kugaya medo, a piemo, two anges up you ladi, didole, Aguyago, Chamibi. Badugo, a guni dawyamale. Hobby, di penyambin sound, I mean you, Tain Debbie, a guni dawyame. Oh, penyambin sound, and I mean you, Janoko, guniva. ကျွန်တော်ခြေတော့ကတန်ရာကိုခုနှစ်ရက်အတွင်းပျောက်ကင်းအောင်ကူညီဆောင်မပေးပါလို့အကယ်၍ကျွန်တော်ရဲ့ခြေတော့ကတန်ရာကိုပျောက်ကင်းအောင်တင်ကူညီဆောင်မပေးပါကတင်ကူဒီဇမြူတဲ့ကျုံကြီးတရားတပါးတော့မင်းတို့ရဲ့လဲတောင်းတွေးဦးအသေးတို့နဲ့ပူဇော်ပတာပါမယ်ကျွန်တော်ကိုယ်တိုင်ခြေချစောင်မပေးတော်မူပါလို့ထို့နောက်ပေါ်ရီတာရာမှာခြေတော့တန်ရာမှာဝေဒနာရောဆာလောင်မောတိတ်တီဝေဒနာကိုပါချိန်မိခံစားရင်မကြာမ
ကိုနေ့ကြတဲ့အခါတွင်ခြေထောက်မှတန်ရမှာတတပြောက်ကင်သွားတော့၏ငါငါငါခြေထောက်ကအနာကျက်သွားပြီပဲတကယ်မှမခုခုနှစ်ရက်လုံးလုံးအစာမစားရတဲ့ပြီကိုကြီးအသွေးအသားတို့၆ကလေးရဲ့ခြေတော်ကြောင့်အနာကအလိုအလျောက်ကျက်သွားခြင်းသာဖြစ်၏ရင်ကိုပညာပင်ဆောင်နမင်းဆောင်မတဲ့ပြီသူ့အနာကျက်သွားရခြင်းဖြစ်တယ်ဟုပေါ်ရီတာရာကဆွမ်းမဲ့ယူလိုက်သည်အင်းပညာပင်ဆောင်နမင်းကြီးကဲမကူညီလို့ငါခြေထောက်ကအနာ
Pado Menugu Pali Mabe. Bori Daradi, Telia Gazella, Chaladi, Lankiri, Beluta Gaune, Turoi. Beluvala. Oh, Bori Dara, they are Janone, Shibuarunga, Messi Chica Bubire, Raja Tengo, Geno Yemabua, Guni Yana Chibare, Tema Belu Aguni Mu Ludale, Pure. Messi Belu, Genoma, they are the Bado Menugu, and I type Pansi Yayugo, Darwin Chibire. Eri Dawango, Tanzamo, Geno Yagu Lagate in Pide. Jenuh ye,
Padalagana, Maneago, Timbe Lime, Eri Maneago, Yubi, Tenya Yendo Rego, Yensima, Eri Maneaya, Aswanja, Tenya, Sarans and Minkedo, Kohajima Lame, Teno Minkedo, Lemian Lame, Nebelu Kedo, Yayan Lame, Eri Maneago, Sanglaye, Ten Taikai Baga, Mimiam Yabia, Adi de Yenduma, Makanami. Beluga, Yendo Chimbiabi, Padalagana, Maneago, Bele, Bori Dadale, Asova Maneago, Yale, Lonsa, Adabi, Diada Bado, Menugo, Taikai Pansi, and Torema Tokala Gabado Dadi. Bredem Yazi, Ago Pabia Pidadagaro, Adaza Jui, Dami Mane Tokayaga, Dola Night, Chetan Dwala Dumiago, Panyu Sadado, Adaza Mosodi, Bori Dadaza Dom Pide, Mayaga, Radaga Chang Sura, a Panchoko Pabia Pidora Vepibare. Now you do Malay, Bori Dada, now Daya Jim, so that a bank connect, that they might go to let Pepia be to our masso, Jamaru, the day young on Biaru Chanel, Lions are quite little happy bouncing. Now there, a downyard did the people deny, a mere nonsense, a dwelling, Pinaga, no decalo, Naya, the Yen, let the happy game, Yadaka, a barrage.